DVB Debate season ကပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဆွေးနွေးနေတာကတော့ time and time တက်မှတ်ဖို့နိစံနေပြီလားဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတာဖြစ်ပါတယ်။ခုနကတော့လွတ်တော်ကိုယ်စားလှယ်ဟောင်းဖြစ်တဲ့တင်းညွန်ကတော့ပြောသွားပါရစေ။စီမံမှုနဲ့တရားစီရင်ရေးကိုတဦးတည်းရပဲဂိုင်နေတယ်။ခွဲဝေမှုရှိရမယ်။အဲ့ဒီပုံမှာအင်ကဲရဲ့အမြင်ဘယ်လိုရှိပါလဲရှင်။ဟုတ်ကဲ့ပါ။လက်ရှိအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥတီချက်ကအခြေခံဥပဒေပြင်ဆင်ရေးခြေခံဥပဒေပြင်ဆင်ရေးရကျွန်တော်တို့လက်ရှိအစိုးရရဲ့အဓိကဥတီချက်ထဲမှာပါပါတယ်။စောစောပိုင်းကလွတ်တော်ကိုယ်စားလှယ်ကြီးကော့ကရိတ်ဦးသိန်းညွန့်ပြောသွားတယ်တရားစီရင်ရေးဥပဒေပြင်ဆင်ရေးရလည်းပဲအလိုလိုတွဲဆက်ပြီးတော့ပါသွားမှာပြတ်ပါတယ်အခြေခံဥပဒေရဲ့အဓိကအချက်၃ချက်မန်တိုင်၃ချက်ဒီဥပဒေပြူရေးအုတ်ချုပ်ရေးတရားစီရင်ရေးဒီမန်တိုင်၃ချက်ဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့အဓိကအနှစ်သာရဒေါက်၃ဒေါက်လို့ကြောင့်မှဒေါက်တိုင်၃တိုင်လို့တော့ပြောနိုင်ပါတယ်အဲ့ဒါကြောင့်မလို့နံပါတ်၁လက်ရှိအစိုးရသည်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဥတီချက်ရှိပြီးသားဖြစ်တယ်။အဲ့ဒီဥတီချက်နဲ့အတူမျောပါပြီးတော့ကပ်ပါပြီးတော့လိုက်ပါသွားမှသည်ဥရေပြူရေးအုတ်ချုပ်ရေးတရားစီရင်ဖြစ်တယ်။အဲ့ဓာရီပါရှိသွားမယ်ဆိုလို့ရှိရင်ပြည်သူလူထုရဲ့အစ်အမှန်နဲ့ပထမအဦးဆုံးအယက်သားအစိုးရဖြစ်တဲ့နိုင်ငံတော်အစိုးရအနေနဲ့မပြင်းစင်နိုင်စရာမပြုတ်ပြင်းနိုင်စရာချိုးချက်တွေကိုမဖာတီးနိုင်စရာအကြောင်းမရှိပါဘူး။နောက်တစ်ချက်ကတော့မူနဲ့လူဖြစ်ပါလား။မူရီတော့ဘလောက်ကောင်းအောင်ပဲရေကျွန်တော်တို့ရဲ့ဖြတ်တန်းလာခဲ့တဲ့တက်ကြွတွေဟလာနှစ်ပေါင်းနေမနေတော့ပါဘူးကျွန်တော်တို့တိုင်းပြည်ရဲ့အတွေ့အကြုံမှာမူကောင်းတယ်လူမကောင်းဘူးလူကောင်းတယ်မူမကောင်းဘူးဒီအချက်ဟာလည်းပဲတော်တော့ကအခြေခံဥပဒေရေးဆွဲရေးနဲ့ဆက်ဆက်ပတ်သက်စဉ်းစားတဲ့အချက်ဖြစ်ပါတယ်လို့တင်ပြလိုပါတယ်ယေရှုတမန်ယေရှုတမန်အငယ်ဦးသိန်းခုနကတော့ရန်ကုန်ကတော့ရိုင်နေတယ်လို့ပြောတယ်မန္တလေးကတော့ပြိုလဲပြက်စီနေအငယ်မန္တလေးရဆိုတော့တကယ်ပဲပြိုလဲပြက်စီနေပြီလားကျွန်တော်တော့အဲ့လိုဒေတာလိုက်ပြောလို့ရမယ်လို့မထင်ဘူးဒါအဲ့ဒါဆိုရင်တရားမျှတမှာလည်းမဟုတ်ရှိမှာမဟုတ်ဘူးပေါ့နော်ဒါဆိုတော့မန္တလေးမှာလည်းပဲတော်တိတ်မှန်ကန်တဲ့တရားသူကြီးတွေရှိပါလားဘာပဲကျွန်တော်တို့ကပြောဖို့ရှိလဲဆိုတော့တရားအကြောက်တရားနဲ့လွှမ်းမိုးတာအကြောက်တရားနဲ့တော့ဘလောက်ကြောက်တယ်လဲဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ကောင်က2014အောက်တိုဘာထဲမှာလေသူမကြီးဒေါ်ခင်ဝင်တရက်နဲ့ပြစ်တက်ခံအဲ့ဒီပြစ်တက်မှုတွေဆရာဦးအောင်သိနေကျွန်တော်တို့မြန်မာနိုင်ငံရှိတဲ့မြန်မာကွန်ရဲ့လိုက်ပါပြီးတော့ဒီကာယကံရှင်တဲ့သူအမှုဖို့မကြိုးစားအဲ့တော့ဒေါ်ခင်ဝင်းကိုတတ်တာဘယ်သူလဲတာဝန်ရှိတာရဲချုပ်ပြည်ပြည်ဒိုင်းဝင်ကြီးနောက်သက်ဆိုင်ရာစကန်တိုင်းဝင်ကြီးချုပ်ဖြစ်တယ်ဖြစ်တော့ရဲစခန်းမှာအမှုဖွင့်တော့ဆလင်းကြီးရဲစခန်းကအမှုဖွင့်မပေးဘူးအဲ့တော့အဖိုင်ကပထမသတင်းချက်ကိုပေးလိုက်တယ်ပေးလိုက်တော့ကျွန်တော်တို့ကဒါကိုပြည်တော်စုတရားလွှတ်တော်ချုပ်ကိုစာချုပ်တော်တက်မယ်ဆိုတော့စာချုပ်တော်ကကြမ်းကြိမ်ချက်ပါတဲ့ဖြစ်ဖြစ်ကြမ်းကြိမ်တာဘယ်တရားရုံးမှာကြိမ်မပေးဘူးဘယ်တော့ကြောက်လဲဆိုတော့အခုဒီလဲကြိမ်မပေးသေးပါကျွန်တော်တို့မန္တလေးတိုင်းတရားရုံးနဲ့သွားတယ်စကန်းနဲ့သွားတယ်ဘယ်တရားရုံးမှာကြိမ်မပေးရဘူးအဲ့ဒီလောက်တောင်မှဟန်လုတ်ပြီးတော့ဒီ separation of power လို့လို့မရတဲ့အနေအထားမျိုးဖြစ်အောင်တရားသူတွေတို့ချင်းကြောက်ထားတယ်နောက်တစ်ခါသူတို့မှာစစ်တပ်ကလွတ်တော်ကိုတွတ်ဒီပါတီမန်ထဲမှာသူတို့လေးဘုံတဘုံပါဝင်ရအဲ့တော့ impeachment လို့ခေါ်တဲ့ပြစ်တင်ရှုံချတာကလည်းတချို့နေရာတွေမှာလေးဘုံတဘုံပြည်တော်စုလွတ်တော်ပြည်တော်စုအဆင့်ဆိုရင်သုံးဘုံတဘုံဆိုတော့စစ်တပ်ကသဘောမတူရင်ဒီတရားသူကြီးက impeach လုပ်ပြီးတော့ဖြုတ်ထုတ်ခံနိုင်တဲ့အတွေ့အဲ့ဒီဟာဖွဲ့စည်းပုံခြေအောင်ဦးတွေရကိုသူတို့ကြောက်နေရပြီးသားအဲ့တော့အဲ့ဒီလိုအကြောက်တရားတွေဖယ်လိုက်ရင်တော့ပိုကောင်းတာပဲအဲကျွန်တော်အနေနဲ့ကတော့အရန်ကုန်းကပြိုလဲတယ်မန္တလေးကပြအဲ့လိုကျွန်တော်သဘောမတူဘူးအဲ့ဒါကြတော့တရားသူကြီးတွေကအကုန်စိုးပွားနေတာမဟုတ်ဘူးတကယ်တော့လေးစားကြည့်ဇာကောင်းတဲ့တရားသူကြီးတွေအများကြီးရှိပါတယ်အဲ့တော့သူတို့ကပါစော်ကားသလိုဖြစ်သွားမယ်ဒါလူနဲ့မဆိုင်စနစ်နဲ့ဆိုင်တာစနစ်ကစစ်အာဏာရှင်စနစ်ရဲ့တရားစီရင်စနစ်ဖြစ်တဲ့အတွက်စစ်အာဏာရှင်စနစ်အကျိုးစီးပွားကိုကာကွယ်ထားပြီးတော့သူအကျိုးစီးပွားကိုကာကွယ်တဲ့လူမှန်သမျှကိုထောင်ချအပြစ်တင်ဖို့သူတို့တာဝန်လိုယူဆတာတာဥပမာအားဖြင့်ရတတော်ဒေါအောင်ဆန်းစုကြည်အိမ်ထဲကိုဝင်တာတရားရုံးကဓမြတိုက်ခံရတာကိုဓမြကိုအမှုမဟုတ်ဖွဲ့မယ်နဲ့အိမ်ရှင်ကိုဗတ်ဆန်ချမ်းသာအောင်လားဆိုတရားဆိုတဲ့သဘောမျိုးဖြစ်တယ်အဲ့ဒါအကြောက်တရားနဲ့ထွန်းမှုခဲ့တဲ့အတွက်အဲ့ဒီအကြောက်တရားကြီးကိုဖယ်ရှားပေးဖို့လူရင်တော့ဖယ်ရှားပေးနိုင်မယ်ဆိုရင်တော့ကျွန်တော်အများကြီးခြေထောက်ကောင်းတော့ကျွန်တော်ရုံပါတယ်ကျေးဇူးတင်ပါတယ် Facebook သုံးဆဲသူတဦးဖြစ်တဲ့ထွန်းနိုင်ဦးရဲ့မိထားတဲ့မိကုံးလေးတစ်ခုရှိပါတယ်တရားစီရင်မန်နိုင်တက်မှတ်ဖို့တရားစီရင်အင်အားစုမှလွတ်လပ်ဖို့လိုပါတယ်အမှန်တကယ်လွတ်လပ်စွာတရားစီရင်ရရှိအောင်ဘာတွေလိုအပ်မလဲဘလို့လောက်ဆောင်မလဲဆိုတာလေးကိုမိထားတာဖြစ်ပါတယ်အငယ်များဖြည့်ပေးလို့ရမှာရှာရှေ့ကဖြောင်းဖြောင်းသွားရင်နောက်ကဖြောင်းဖြောင်းလိုက်တယ်ဆိုတော့ဇကပုံရှိပါလားအဲ့တော့အခုကအချိန်နေခေါင်းဆောင်ခေါင်းကိုကျွန်တော်တို့ရနေပြီဒါလူတွေလည်းတက်ကြွနေပြီစိတ်အာဏာရှင်ကိုအင်မတန်ယုံကြောက်မုန်းတဲ့စနစ်ကြီးကလွတ်လာပြီလို့အများပြည်သူတွေယုံကြည်တဲ့ပုံမှာအတက်နေရပါလားခေါယိုးကျိုးမပြတ်တဲ့ပုံကြီးတော့အ내ပါကြံကောင်းကြံပါလိမ့်မယ်တို့ရတယ်အများစုဟာကောင်းလာနိုင်တယ်တရားစီရင်ရတယ်ပဲတက်မှလာနိုင်ပါတယ်အခုအုပ်ချုပ်ရေးမှန်နိုင်ခါလဲကောင်းစုဖို့အလားလာအများကြီးရှိနေပါပဲဒီတရားသူကြီးတွေကလည်းပဲဒ
ဒါနည်းနည်းပြင်ရမှာကကျွန်တော်ဝန်ထမ်းဆိုရင်ဒါဝန်ထမ်းရဲ့အနှစ်သာရတကယ်ဝန်ထမ်းရဲ့အမြင့်ဆုံးမျှော်မှန်းချက်ကပရိုမိုးရှင်းပါပဲ။ဒါဒီပရိုမိုးရှင်းကိုပိတ်ထားပြီးတော့မိုးပေါ်လာကြလာတယ်ပြီးတော့ဒါဌာနပေါင်းစုံကိုတော့ပြောတာတရားမှာလာလာနေရင်ဝန်ထမ်းတွေစိတ်တကြတာ။ဒါဟိုခေတ်ကလည်းအင်္ဂလိပ်ကိုထိပ်ပြီးမဟုတ်ပါဘူး။ဒါဘုရားအောင်ဆန်းလည်းပြောခဲ့ပါလေ ကိုလိုနီစနစ်ကိုတော်လှန်နေမှာဘုရားအင်္ဂလိပ်ကိုတော်လှန်မှာမဟုတ်ပါဘူးအင်္ဂလိပ်ကမျက်နှာစနစ်ကြတယ်သူ့ဌာနကြီးဌာနကြီးမှာဆိုဖက်ဆယ်ဟိုပေါ့အပြည့်စုံပေးထားတယ်ဗျဥပမာကျွန်တော်ခုခေတ်ကရောက်ခဲ့ဗျာတန်တရားဆန်းဆက်တန်တရားဆန်းဆက်စဉ်အလုပ်ကမတရားလုပ်ရှိတယ်ခင်ဗျကလုံးကွာတာပြီးအိမ်ပေးထားတာတော့သူကအလုပ်ခိုင်းနေတယ်ခိုင်းနေခိုင်းလို့ရအောင်စီစဉ်ပေးထားတယ်အရာကြီး
တယ်နေရာဝန်သားဆိုဒီမဲ့လုံးနေနေတာပဲလက်လက်ပါမဟုတ်ပါဘူးအဲလက်လက်ပါတွေလည်းဒီလက်လက်ပါဟာစမကောင်းဘူးဆိုတဲ့အရင်ချင်းမှာကျွန်တော်တို့မှာတကယ်ထွန်းငှက်ခဲ့ပါလားအခုဒီဘက်ပိုင်းကြမှာပျောက်သွားတာလက်လက်ပါစားတယ်ဆိုတော့ပတ်စံမများရရင်ခုရှိတယ်တော့ထင်နေတာနော်အဲအဲ့ဒီသဘောရှိတယ်အဲ့ဒါအဲ့ဒီစနစ်ကြီးကပျောက်အောင်လုပ်ရပါမယ်အဲ့ဒီစနစ်ပျောက်သွားရင်တရားသူကြီးတွေလည်းမတ်လာပါလိမ့်မယ်အကုန်လုံးကအဆင်ပြေသွားမှာပါဟုတ်ကျေးဇူးတင်ပါတယ်ငါဦးထေဦးမေ့ချင်ပါတယ်ဖြစ်စဉ်တစ်ခုဖြစ်ရတစ်ခုကိုဆုံးဖြတ်တဲ့အခါမှာတရားသူကြီးရဲ့စီရင်ဆုံးဖြတ်ပိုင်ခွင့်နဲ့စဉ်းစားတွေးခေါ်မှုအပိုင်းကရောဘလောက်တိုင်းတာတရှိဖို့လိုအပ်လဲရှင်တရားသူကြီးရဲ့စဉ်သုံးသပ်မှုနဲ့စဉ်းစားတွေးခေါ်မှုကအဲ့ဒီမှုရဲ့အပြီးပြတ်လို့တောင်ပြောလို့ရတယ်ကံကြမ္မာလို့တောင်ပြောလို့ရတယ်အဲ့ဒီတွေ့ဘလောက်ရေးကြီးလဲဆိုတာအလုံးသိပြီးသားပေါ့နော်တို့တော့ကျမတို့ရေများရေနိုင်မီးများမီးနိုင်ကိစ္စရက်တွေကလည်းရှိခဲ့တဲ့အနေအထားတွေရှိတော့တဲ့တဲ့ပြောရင်ဟလာဟိုအာနာများရင်နိုင်တဲ့ဟာလည်းရှိတယ်ပတ်စံများရင်နိုင်တာတွေလည်းဒါကျွန်တော်တို့အားလုံးကိုမတွေ့တော့ကိုရက်ထဲကကိုဆွေမျိုးတွေကကိုတိုင်းကြုံခဲ့တဲ့အဖြစ်ရက်တွေဆိုတော့ကိုတိုင်းတွေ့သည့်ခံစားခဲ့ရတကယ်တော့အားလုံးသိပြီးသားပါအဲ့တော့တရားသူကြီးတွေအဆုံးဖြတ်သည့်အဲ့လောက်ထိအရေးကြီးတယ်သို့တော့တရားသူကြီးတွေသည်အုတ်ချွေးမန်တိုင်ဥနေဝင်းလက်ထက်ကစပြီးတော့အုတ်ချွေးမန်တိုင်ရဲ့နင်းပြဘဝရောက်နေတဲ့အပြင်သတော်ဆရာပြောသလိုသူတို့ရဲ့ဘဝတက်လန်းရတယ်ဘာမှမရှိတော့လမ်းလွဲလိုက်ပြီးတော့ရောက်ကုန်တဲ့သဘောပေါ့နော်ဇာတိတပျက်စီးကုန်တဲ့သဘောပဲအဲ့ဒီကနေဆက်ဆက်မဆက်ဆက်တော့မသိဘူးသတော်ဟိုညီလေးပြောသွားတဲ့ဟာလေးကိုတခုပြောချင်တယ်နော်သူတို့လေမြန်ခွေးဘာညာညီလေးသိမ့်တယ်အဲ့ဒါဒီတရားစီရင်နဲ့မဆိုင်ဘူးတရားဥပဒေစုံမိုးရေးနဲ့ဆိုင်တယ်သတော်ကတရားသူကြီးတွေမှန်မှန်ကန်ကန်ဆုံးဖြတ်ဖို့ကလည်းတရားဥပဒေစုံမိုးရေးနဲ့ဆိုင်တယ်အဲ့ဒီတွေ့ပြည်သူတွေမှာလည်းဘုသူတတွေရှိဖို့လိုတယ်ဘယ်ဟာတွေကမတရားဘူးလဲဘယ်ဟာတွေကတရားလဲအဲ့ဒီတွေ့ကျွန်တော်တို့ပြည်သူတွေကိုဥပဒေပညာတွေပေးဖို့လိုတယ်ပြီးရင်ပြည်သူတွေကတတ်သိရှိဖို့လည်းလိုတယ်ပြီးရင်ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်ဒီမှာလည်းအများကြီးတာဝန်ရှိတယ်အဲ့ဒီပြည်သူတွေကိုအားပေးရမယ်ပြည်သူတွေရဲ့အချက်လက်တွေနဲ့ပြောဆိုလောက်ကိုက်ဆိုပြီးတော့ကျွန်တော်တို့ကဟလာမြှောက်ပေးတာမဟုတ်ဘူးလမ်းမှန်ကမ်းမှန်ကိုကုညီဝိုင်းပြီးတော့ဖေးမှပြီးတော့ကျွန်တော်တို့အဲ့လိုလုပ်ပေးရမယ်အဲ့ဒီလိုနီးနေတာဖြင့်စစောကပြောတဲ့ရဲတွေဥပဒေအရာရှိတွေရှေ့နေရှေ့ရတွေတရားသူကြီးတွေနောက်ဆုံးရက်ွက်အုပ်ချုပ်ရေးမှုကအစလုတ်ပိုင်ကွင်းလေးရလာပြီးဆိုရင်ဟုတ်တာလုတ်လဲရတယ်မဟုတ်တာလုတ်လဲရတယ်အဲ့တော့ तू ကမဟုတ်တာလုတ်ချင်တဲ့စိတ်တဲ့လုတ်တယ်ဆိုရင်စောစောဦးသိန်းညွန့်ပြောသလိုပဲ तू ကတော့ပညာမပေးနဲ့တခါတည်းပဲအရေးယူပါလို့ပြောတယ်အဲ့တော့ကျွန်တော်ကတော့တဆင့်ချင်းပေါ့ပညာပေးတဲ့လည်းပေးအရေးယူတဲ့လည်းယူအဲ့ဒီလိုဟာမျိုးတွေလိုအပ်တယ်လို့ကျွန်တော်တော့မြင်တယ်ဟုတ်ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ကလေးပေါ့လို့ဆရာငယ်ဘန်ညွန့်ပြောပြလို့ရမလားတက်မဲ့ဖို့ရန်အတွက်ဘယ်ကနေကျွန်တော်တို့စဖို့လိုအပ်မလဲဟုတ်ကဲ့ပါတော့လာကြတယ်လီဇာအတော်ပေးသက်ကြီးများအားလုံးကိုကိုးကားညွှန်လို့တဲ့အချက်လေးတင်ပြကြပါမယ်ဒါကတော့တခြားမဟုတ်ပါဘူးအမကြီးဒေါ်အောင်ဆန်းစုကြည်ရဲ့နှစ်သက်ကူမိန်ကွန်းတွေကအင်မတန်လေးလေးနက်နက်မှတ်သားစရာကောင်းတဲ့အချက်နှစ်ချက်ဖြစ်ပါတယ်နံပါတ်1မေတ္တာခြုံလို့လုံနိုင်ပါစေနံပါတ်2သစ္စာဆောင်၍အောင်နိုင်ပါစေနိုင်ငံတစ်နိုင်ငံလုံးမှာတွေ့ကြုံရမယ့်အဖြစ်အပျက်တွေအုတ်ချုပ်ရေးစနစ်တွေနိုင်ငံရေးစည်းဝါးရေးစသဖြင့်ဘယ်လိုကိစ္စရပ်တွေပဲဖြစ်ဖြစ်အုတ်ချုပ်တဲ့အစိုးရတရားထဲနဲ့လည်းလုံလို့မရဘူးရှင်းနေရှင်းရတရားထဲအနေနဲ့လည်းကျွန်တော်တို့လုံလို့မရဘူးတရားလူတရားခန်းသက်သေများအနေနဲ့လည်းလုံလို့မရဘူးအကျဉ်းဦးစီးဌာနအနေနဲ့လုံလို့မရဘူးအားလုံးဆက်ဆက်ပတ်သက်တဲ့ပုံကိုပြားသည်မူလဲကောင်းရမယ်လူလဲကောင်းရမယ်လူလဲကောင်းရမယ်မူလဲကောင်းရမယ်အဲ့ဒီမှာထပ်ဆင်ပြီးတော့အမကြီးဒေါ်အောင်ဆန်းစုကြီးရဲ့မေတ္တာပို့ချက်မေတ္တာခြုံ၍လုံပါစေမေတ္တာထားနိုင်ပါစေတရားသူကြီးတရားအောင်နေနဲ့ကိုစစ်တဲ့အမှုပေါ်မှာပြည်သူလူထုပေါ်မှာဥပဒေနဲ့အညီမေတ္တာထားနိုင်ပါစေ
ဒီစာထားနိုင်ပါစေမေတ္တာတစ္စာအားလုံးချုပ်ငုံပြီးတော့ထားလိုက်မယ်ဆိုရင်ဖြင့်အုတ်ချုပ်သူအစိုးရရောမိသူလူထုအပါဝင်အားလုံးသောကျွန်တော်တို့နိုင်ငံသူနိုင်ငံသားများအားလုံးသည်တရားမျှတမှန်ကန်တဲ့တရားဥပဒေစိုးမိုးရေးကိုမဟုတ်ချမသွေရရှိပါလိမ့်မည်ဟုအကြံပြုတင်ပြပါတယ် ဥက္ကဉ္ဇောင်းကတော့မြတ္တာစကားတွေနဲ့တောက်လျှောက်တော့ပြောသွားတယ်ပေါ့နော်။ဟုတ်ကဲ့ပါ။အင်္ဂဟုတ်ကျွန်တော်တို့ဒီတရားစီရင်ရန်နေရာကြီးတစ်ခုလုံးမှာရဲရနေအစပေါ့။တရားသူကြီးအထစ်တောက်လျှောက်ပါဝင်ဆွနွဲနေတဲ့အားလုံးကိုတရားစီရင်မှန်တိုင်းတက်မှတ်ဖို့အတွက်အင်္ဂနေနဲ့ဘယ်လိုမက်ဆေ့ချ်မျိုးပေးချင်ပါလဲ။ခုနကပြောလို့ဟိုခေါင်းဆောင်ကြီးပြောတဲ့စကားပဲပြောရမှာပဲ။မြတ္တ
ကိုမှန်ရင်တတ္တိမရှိစာအကြောင်းလည်းမရှိပါဘူး။ဒါဒီနေ့ကျွန်တော်မျိုးသားကောင်းတဲ့တော်ဝန်ဆန်းစီကြီးတတ္တိရှိနေတာသူမှန်တယ်။အဲ့နောက်ပါချွေးညက်ချီကောင်ရှိမှာကျွန်တော်တို့တည်း။သူသိမှန်မှန်လားဆိုသူတတ္တိရှိတယ်။မှန်တဲ့အတွက်ကြောင့်သူတတ္တိရှိတယ်။အဲ့တော့ကျွန်တော်တို့ကခုနပြောတော့ဗော။တရားသူကြီးတွေလည်းမှန်မှန်ကန်ကန်ဆုံးဖြတ်တယ်။တရားသူကြီးတွေမှန်ရင်သူတတ္တိအပြည့်သူ့အတူအလိုပြ
ကျေးဇူးတင်ပါတယ်အထူးပြောမိတင်ပါတယ်ကျွန်တော်တို့ဒီတရားစင်ရေးမန်းနိုင်တက်မှတ်ဖို့နှိစက်ဖို့အတွက်မျိုးဆက်သစ်လူငယ်တွေကိုလည်းမွေးထုတ်ပေးဖို့လိုပါတယ်သူတို့တွေကအငယ်အနေနဲ့ဘယ်လိုမျိုးများ message ပေးကြမှာလဲရှင်သူတို့တွေလို့ပြောမဲ့အစားကျွန်တော်တော့နိုင်ငံသားတွေအားလုံးမဟုတ်တာဆိုမခံကြပါနဲ့အရင်တော့ဟလာမဟုတ်တာပြောလို့သွားပြန်ပြောမိနိုင်ငံတော်လျှို့ဝှက်ချက်ဖောက်ပြက်တာလားဘာလားညာလားအခွင့်ချုပ်ထဲထဲပါအဲ့ခင်မဟုတ်တော့မဟုတ်တာလို့ကိုယုံကြည်ရင်အထင်မှားမှနေပြီတဲ့တဲ့မမတ်ကိုဒီကိစ္စဘာလို့ဒီလိုဖြစ်တာလဲဒါမတရားလို့မြင်တယ်နော်အဲ့ဒီပုံစံမျိုးနဲ့နိုင်ငံသားတိုင်းဒီပြောဖို့တာဝန်ရှိတယ်ပြောဖို့လည်းအခွင့်အရေးရှိတယ်အဲ့ဒီဟာကိုနိုင်ငံသားတိုင်းကကြောမှာတာဝန်ရှိတဲ့လူတွေကတခါတည်းမဟုတ်တာမလုပ်ရဲတော့အောင်ဖြစ်သွားမှာပါအဲ့ဒီအတွက်နိုင်ငံသားတွေအပေါ်မှာအများကြီးအရေးကြီးတယ်လို့ကျွန်တော်မြင်ပါတယ်အဲ့ဒီအပြင်ကျွန်တော်တို့စောစောကပြောတဲ့ဥပဒေတွေကိုလည်းပြင်ဖို့လိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာကိုတရားစီရင်အခြေခံမှုတရားသူကြီးတွေရဲ့လုပ်ပိုင်ခွင့်အာမခံပေးတဲ့ပြဋ္ဌာန်းချက်တွေလိုသလိုတရားသူကြီးတွေမဟုတ်တာလုပ်လို့ရှင်လည်းအရေးယူတဲ့ဟာကိုတရားစီရင်ဥပဒေမှာလည်းထည့်ထားဖို့လိုပါတယ်နောက်တစ်ခုကတရားရေးမှန်တိုင်းကြီးတက်မှတ်ဖို့တက်မှတ်ဖို့သာပြောနေပမာနိုင်ငံမှာအမြင့်ဆုံးဖြစ်တဲ့တရားလွှတ်တော်ချုပ်ရဲ့လုပ်ပိုင်ခွင့်တွေထဲမှာဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဆုံးဖြတ်ချက်တဲ့သူဘာမှပြောခွင့်ပတ်သက်ခွင့်မရှိဘူးစစ်ခုံရုံးကချလိုက်တဲ့ဟာလေတရားလွှတ်တော်ချုပ်သာပြောတယ်ဘာမှသူပတ်သက်ခွင့်မရှိဘူးတကယ်တမ်းဆိုရင်ကမ္ဘာမှာကျင့်သုံးနေတဲ့အတိုင်းနိုင်ငံသားမှန်ရင်ကိုယ့်ရဲ့တရားမျှတမှုကိုတရားလွှတ်တော်ဗမာပြည်ရဲ့အမြင့်ဆုံးတရားရုံးမှာနောက်ဆုံးတကနောက်ဆုံးအနေနဲ့တောင်းယူပြီးတော့ခံစားခွင့်ရှိဖို့လိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားတွေဒီလိုပေးထားပေမဲ့စစောကခုံရုံးကြတော့တရားလွှတ်တော်ချုပ်ဘာမှလုပ်ပိုင်ခွင့်မရှိဘူးတပ်မတော်သားတွေလည်းတေတံကြကြဘာကြကြတရားလွှတ်တော်ချုပ်မှာအယူခံဝင်ခွင့်လုံးဝမရှိပါဘူးတပ်မတော်သားတွေလည်းဟလာသူကတော့ကာကွယ်ဥပဒေချုပ်ချီမှာဝင်ဆိုပြီးတော့အဲ့ဒီလိုလှုပ်ထားတယ်ဆိုလိုတာကတော့တရားရေးမန်တိုင်ကိုလည်းခိုင်ခိုင်မာမာနိုင်ငံသားတွေအားလုံးအားကိုးလောက်တဲ့မန်တိုင်ကြီးဖြစ်အောင်ဥပဒေသဘောအရလည်းပြင်ဖို့လိုသလိုကျွန်တော်တို့တရားသူကြီးတွေရဲတွေရှေ့နေရှေ့ရက်တွေအကုန်လုံးကိုလည်းဟလာပြည်သူတွေအပေါ်မှာကောင်းမြတ်တဲ့စိတ်ဥပဒေအပေါ်မှာလေးစားတဲ့စိတ်ဟလာတိုင်းပြည်နဲ့လူမျိုးဟလာဖွံ့ဖြိုးတိုးတက်ပြီးတော့တရားမျှတကျွန်တော်တို့လုံခြုံအေးချမ်းဖို့အတွက်ကောင်းမြတ်တဲ့စိတ်ထားတွေကိုမွေးအောင်ဤမျိုးစုံနဲ့အထူးသဖြင့်တော့ပြည်သူလူထုလေးစားကြည်ညိုတဲ့ကောင်းဆောင်ရဲ့ဥဆောင်မှုနောက်ကနေပြီးတော့အားလုံးလိုက်နိုင်အောင်အဲ့ဒီလိုမျိုးစီစဉ်ပေးဖို့လိုပါတယ်အဲ့ဒီလိုနီးနဲ့တရားစီရင်မှန်တိုင်းကိုတက်မှတ်ပြီးတော့ပြည်သူတွေလုံခြုံအေဂျင့်ပျော်ပျော်ရွှင်ရွှင်နေနိုင်တဲ့ဘဝမျိုးရအောင်ကျွန်တော်တို့ကြိုးစားကြဖို့လိုပါတယ်အားလုံးမှာတာဝန်ရှိပါတယ်ငါဦးသိန်းတန်းကနောက်ဆုံးပေါ့ဆိုတော့ဒီလိုတရားစီရင်မှန်တိုင်းကျွန်တော်တို့တက်မှတ်ဖို့အတွက်ခုနဆိုရင်ငယ်ပြောခဲ့သလိုဒခင်ဝင်းကိစ္စဆိုဘယ်သူမှတော်ဝင်ယူပြီးတော့မှလုံမပေးချင်ကြတဲ့အနေအထားမျိုးလေးတွေရှိတယ်။တစ်ခုပြီးတစ်ခုသာရွှေ့သွားတယ်ပေါ့။အဲ့တော့ကျွန်တော်တို့ဒီ9နှစ်သက်တမ်းမှာဒီလိုမျိုးမဖြစ်ရစေဖို့ဘယ်အမှုကိစ္စရမဆိုဘယ်လိုအနေအထားမျိုးမဆိုဒီလိုမဖြစ်ရစေဖို့ဘာတွေလုပ်ဖို့လိုရမလဲဆိုတာနှစ်ချက်ပြောပြပါ။စနစ်ပေါ့နော်ခုနအာဏာရှင်ကိုကြားကန်တဲ့စနစ်အစားပန်းစစ်ကိုကျွန်တော်တို့အိုးတယ်မှာဆိုက်ရမယ်။ကျွန်တော်အတာအကျိုးတဲ့အိုးမှာခေါင်းရမ်းပန်းဆိုက်လို့မရဘူး။ခုကခေါင်းရမ်းပန်းနေဖြစ်တယ်။
အဲ့ဒီခါကျတော့ကျွန်တော်တို့အိုးသစ်မှာသွားဖို့အတွက်ကျွန်တော်တို့ဒီဟာကိုပြင်ရမယ်မဟာဗျူဟာစီမံချက်ကိုကြံတာတွေမလုပ်ပါနဲ့အတွေးခေါ်ပြင်နိုင်အောင်နောက်တစ်ခါနိုင်ငံတကာကဥပဒေတွေစံနှုန်းနဲ့ညီလိုက်လို့ရအောင်ဒါကတော့အပားကြိုင်မှာမဟုတ်ဘူးတော့ညနေတို့အားရလူတာမျိုးမရှိဘဲနဲ့ပေါ့နော်ဥပဒေနဲ့အညီရဲရင်သွားနိုင်တယ်အော်ကျွန်တော်လုပ်ဖို့လိုအပ်တယ်အဲ့တော့တစ်စနစ်ကိုပြောရမယ်အဲ့စနစ်ကိုအုပ်ချုပ်တဲ့အစိုးရကအားပေးထောက်ကူပြုရမယ်သူတို့ရဲ့လုံခြုံမှုရောဘဝမြင့်တက်မှုတွေကိုပေးထားလို့ရှိရင်ကျွန်တော်တို့စီမှာဟိုတတိကောင်းတဲ့တရားသူတွေရှိပါတယ်မရှိမှုရှိပါတယ်အဲ့လိုတရားသူတွေအများများပေါ်လာမယ်တရားရေးဝန်ကြီးနောက်တစ်ခါ code monitoring group တို့ကျွန်တော်တို့တရားရုံးကိုစောင့်ကြည့်တဲ့လူလူအဖွဲ့အစည်းတွေအစိုးရပါမယ်တွတ်တော်ပါမယ်နောက်တစ်ခါ CSO တွေပါမယ်နောက်ဒီရှေ့နေရှေ့ရတဲ့နဲ့တရားရုံးကပါမယ်အဲ့ဒီလူတွေစောင့်ကြည့်ပြီးတော့ဒါအတွေးခေါ်ပြောင်းနိုင်အောင်လုပ်နိုင်မယ်ဆိုရင်ကျွန်တော်တကယ်တော့လူလူပြည်သူကိုတာဝန်ခံတဲ့ပြည်သူအကျိုးပြည်သူသားအမိပြည်သူသားအဖလို့ယုံကြည်တဲ့တရားစီရင်စနစ်ပေါ်ပေါက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ကတ်တွန်းဆရာကဘလို့သရုပ်ဖော်ထားလဲဆိုတာကိုကြည့်လိုက်ရအောင်ကျွန်တော်အမြင်ကတော့ဒီတရားစီရင်တဲ့အယုတ်ကလေးပေါ့နော်ဒါကနိုင်ငံတကာမှာလည်းအသိမှတ်ပြုထားတဲ့တရားရေးဝန်ထမ်းတွေလည်းသိတဲ့အယုတ်ကလေးပါလမ်းဘေးမှာဈေးရောက်နေတယ်ခင်ဗျအချိန်ဝင်တလန့်တယ်အဲ့လိုမြင်ပါဒီကနေ့ဆွေးနွေးတာကတော့တရားရေးမန်တိုင်းတက်မှတ်ဖို့နှိစက်နေပြီလားဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်။တရားရေးရန်နေရမှာပါဝင်ကျင်လည်သူအားလုံးရဲ့ကဏ္ဍတွေကိုပြုပြင်ပြင်ဆင်ပြောင်းလဲပြီးတော့မှအခြေခံစိတ်တက်တွေလည်းပြင်ဆင်ရမှာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးမှုကတော့အချိန်တိုင်းတာရကျွန်တော်တို့ဒီမှာပဲရရမှာဖြစ်ပါတယ်။ရုပ်မြင်သံကြားကြည့်ရှုနေသောပရိသတ်များတက်ရောက်လာတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးတင်ပါတယ်။ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြန်ကြည့်ကြတဲ့ဆိုရင်တော့ Facebook မှာ DVB Debate ကိုကြည့်ရှုနိုင်ပါတယ်။ဒါအပြင်ကျမတို့ရဲ့ website ဖြစ်တဲ့ debate.net မှာလည်းပဲကြည့်ရှုနိုင်ပါတယ်။ဒါအပြင် email နဲ့ဆက်သွယ်ပြီးတော့မှအကြောင်းကြားချင်တဲ့ဆိုရင်တော့ debate@dbb.no ကိုဆက်သွယ်နိုင်ပါတယ်။ကျမမျိုးမျိုးပါ